လာပါရှင်ဒသိသိမီဒီယာကွန်ရဲ့နဝမီဒီယာ group ရဲ့ podcast assistant ကနေကျဆူပါရယ်ဒီ assistant ကတော့တိုင်းတတ်ဒေတာတွေထဲကဖြစ်ဖြစ်တွင်တဲ့ဆက်ဆက်တဲ့တဒင်းတွေကိုစူးစစ်သင်ဆက်ပေးနေတာဖြစ်ပါရယ်နဝမီဒီယာ group ရဲ့ podcast trolling chat ကြူဒါရနေဆိုင်နေတယ်လို့ဂျုံလုံးလောက်ချားပြီးအဆင်ပြေတဲ့အချိန်မှာမှနားထောင်ရင်းလေ့ရပါရယ်ကျမကညွှန်းပြပါ အပြင်မှာတင်ရတော့စကိုင်းဒင်းဒေတာဂျီနန်ယူမျိုးနေမှာဖုန်းလိုင်းတွေထပ်မဖြတ်တော့ခံထားရပါတယ်စီယီပတီပခတွေကြောင်းကရီနီပြည်နေမှာလူရဲ့၃ဒိတ်နီပါစစ်ပေးရှောင်းတွေကြိုက်ရပါတယ် တပိုင်းကြီးတပ်ပေါင်းစု Southern Brothers Army SBA စစ်ကြောင်းကိုဖက်စီလိုက်တယ်လို့စစ်ကြောင်းမှပါဝင်တဲ့တက်ဆိုင်ရာအဖွဲ့အစည်းတွေကထုတ်ပြန်ပြောဆိုလိုက်တဲ့ဆိုရတဲ့တွင်တွေနဲ့အတူ Greeny ပြည်နေမာတရားစီရင်ရေးကန်တာတွေကိုဘလူအကောင့်ချေဖို့နည်းတလေတရားစီရင်ရေးကန်တာကိုအကောင့်ချေဖို့တဲ့အခါမှာဘလူအခက်ခဲတွေနဲ့ကြုံတွေ့နေရတယ်လေတင်းတတွေကတရားစီရင်ရေးဂျင်းတုံးတဲ့ Greeny ပြည်ရဲ့တရားစီရင်ရေးကန်တာတရားရုံအခြေနဲ့အသေးစိတ်တင်းပေးဖို့ချက်ကိုကြားကြရမှာပါအခုတော့တင်းတွေကိုကျမနဲ့အတူကြူပစ်တာဆက်တော်မှာပါရှင် ခိုင်တဲ့ဒေတာဂျင်းနာယုံမြနယ်မှာသူကြီးဖုန်းလိုင်းတွေထပ်မှဖြတ်တောက်ခံထားရတယ်လို့ဒေတာခန့်တွေကပြောပါရယ်စစ်တကအာနာသိပြီးနောက်နာဂဒေတာတွေဖြစ်တဲ့နှမ်းယုံမြနယ်နဲ့လေရှိမြနယ်တို့မှာအင်တာနက်လိုင်းနဲ့ဖုန်းလိုင်းတွေဖြတ်တောက်ထားခဲ့ပြီးသူကြီးဖုန်းလိုင်းတားရရှိကြကနေအခုနိုဝင်ဘာလတတိယပတ်ကစပြီးသူကြီးဖုန်းလိုင်းပါထပ်မှဖြတ်တောက်ခံလာရတာဖြစ်ပါရယ်နာဂဒေတာနှမ်းယုံမြနယ်မှာသူကြီးဖုန်းလိုင်းတွေပြစ်နေတာသပတ်ကျော်ရှိလာပြီးဖြစ်ပြီး ဒေတာအတူတူတဲ့မားတွေစီးစင်းပြန့်နှံ့လာပါကစိုးရိမ်နေရတယ်လို့ဒေတာခန့်တွေကပြောပါတယ်။ NaN ညွတ်ညွတ်တွေဟာကချင်ပြည်နယ်နဲ့ဤဆက်တဲ့ဒေတာဖြစ်ပြီးဖုန်းလိုင်းနဲ့အင်တာနက်လိုင်းတွေကိုကချင်ပြည်နယ်တနိုင်းညွတ်နယ်ကနေချိတ်ဆက်ထားတာဖြစ်ပါတယ်။တနိုင်းဒေတာမှလည်းအခုရက်တွေမှာ MPT, Ooredoo မြန်တဲ့ဆတဲ့ဖုန်းလိုင်းတွေပြတ်နေတယ်လို့ဒေတာခန့်တွေကပြောပါတယ်။ ဖုန်းလိုင်းတွေပြတ်တောက်သွားတဲ့အတွက်နှမ်းညွညနယ်မှာဆက်တွယ်ရေးဖို့ခက်ခဲသွားပြီးလက်ရှိမှာ CDM eSIM ကိုသာဆက်တွယ်ရေးအတွက်တောင်းနေရတယ်လို့နှမ်းညွန်းဒေတာခန့်တွေကပြောပါပါတယ်။စီယပတိပခ္ခရီကြောင့်ကရီနီတပီနေလုံးအတိုင်းအတာအနည်းနဲ့ပြည်နယ်လူဦးရေ90%ခန့်လုံခန့်ဖြစ်တဲ့လူဦးရေ၃သိန်းပါနေရက်အကြီကြီကနေစွန်ခွာစစ်ပေးရှောင်းနေကြရပါတယ်။ ကရီနီပီမနတောင်းဆက်တဲ့အနာတိန်ပီနောက်ပိုင်းကစပြီး2023ခုနှစ်စက်တင်ဘာလအချီစစ်ဘေးရှောင်ဥယေနဲ့တင်ခွဲခန်းရှိခဲ့ပြီးဒီမော့စုမြို့နယ်ထေမာ9000နီပားလွယ်ကောမြို့နယ်နဲ့ဖေကုံမြို့နယ်မှာ၄000ခန့်ရှိတဲ့မေဆေရှာတော်ဘိုလက်ခေပတ်ဆောင်မြို့နယ်တွေမှာ15000ခန့်ရှိနေပါတည်းကြားပြအင်းနေချင်းထိုင်းနိုင်ငံသေးို့လေလူရဲ့3000နီပားခန့်ရောက်ရှိသွားတယ်လို့ကရီနီပီဂျာကာလာဥချိုရဲ့အကောင့် CIC ရဲ့လူသားချင်းစာနာထောက်ထားမှုဆန်ရအကူအညီပေးရဲ့အဖွဲ့ရဲ့အချက်အလက်တွေရတိရပါတည်း တိလေးလောဆစ်စင်ရဲ့စာတင်ပြနောက်ပိုင်းမှာတော့စိရှောင်းပီတိုငါတောင်းနီပါထတ်တူသွားတဲ့လို့ခရနီလူအခွင့်ရဲ့အဖွဲ့ KNHRGU တီထောင်းတူဥပညားကပြောပါတယ်စစ်ကောင်စစ်စကြောင်းတွေမရောက်နိုင်တဲ့ဖရုဆိုမြွနေတောက်ခုကျေရွာဥဆုဘမှာတော့တိုက်ပွဲဖြစ်ပွားမှုမရှိပါမဲ့လေကျောင်းကနေပိခတ်တာလက်နေကြီးတုံးပိခတ်တာတွေကြောင့်ရွာလုံးကျွတ်ထပြတင်းဆောင်တွေကျရတဲ့လို့ဒေတာခံတွေကပြောပါတယ် တောင်ပိုင်းညနတ်ပေါင်းစု Southern Brother Army SBE စစ်ကြောင်းကိုဖြုတ်စည်းလိုက်တယ်လို့စစ်ကြောင်းမှပ awn ရတဲ့သက်ဆိုင်ရာဖွတ်စည်းတွေကထုတ်ပြန်ပြောဆိုလိုက်ပါတယ် Southern Brother Army SBE စစ်ကြောင်းကိုတနင်္သာရီတိုင်းဒေသကြီးတနင်္သာရီမြို့နယ်ဒေတာအခြေဆိုင်ဂျီတုကာကိုကြီးတပ်ဖွဲ့ဝင်တွေပူးပေါင်းပြီးဖြုတ်စည်းလိုက်တာဖြစ်တယ်လို့နိုဝင်ဘာလ28ရက်နေ့မနေ့ကထုတ်ပြန်ပြောဆိုထားပါတယ်တနင်္သာရီမြို့နယ်အခြေဆိုင်ဂျီတုကာကိုကြီးတပ်ဖွဲ့တွေဖြစ်တဲ့ PPL Liberation Army PLA ကိုတောင်တမအထူးစစ်ကြောင်းရဲ့ကော်တူလေးအာမီ KHILA သမေခွာတိုက်တခွဲတုံးလို့ဘူပောင်းပြီးပြီးခဲ့တဲ့နိုဝင်ဘာလ25ရက်နေ့ကစတင်ဖွဲ့စည်းခဲ့တာဖြစ်တယ်လို့ဆိုပါရယ်။တောင်ပိုင်းညီနောင်တပ်ပေါင်းစုတပ်ဖွဲ့တွေအနေနဲ့ဒေသထဲကစစ်အာဏာရှင်စနစ်ကိုတော်လှန်နေတဲ့မဟာမိတ်အကူရုံနဲ့လက်တွဲသွားမှာဖြစ်တယ်လို့တောင်ပိုင်းညီနောင်တပ်ပေါင်းစုကပြောပါရယ်။အခုတော့တည်တင်းပေးဖို့ချက်ကိုစကြကြရမှာပါ။ ကရနီနီမြေအများစုကိုတော်လိုင်းရဲ့တပ်ဖွဲ့တွေကသိမ့်ပိုက်ပြတဲ့နောက်မှာကရနီပီရဲ့နိုင်ငံရဲ့အခန်းကန်တာကိုဥဆောင်နိုင်ဖို့ကရနီပီရဲ့အတိုင်ပင်ခံကောင်စီ KSCC ကိုဖွဲ့စည်းပြီးဂျာဂလာကရနီပီအမျိုးသားညီညွတ်ရေးအစိုးရအဖွဲ့ကိုဖွဲ့စည်းထားတယ်လို့ပြည်내ရဲ့ဥထုပ်ရဲ့ဥပဒေပြုရဲ့တရားစီရင်ရေးကန္တာတွေကိုအကောင့်ချေဖို့ဆောင်ရွက်နေကြပါတယ် လူဆောင်ရိပ်မှုတွေချရတရားစီရင်ရေးကံတာနဲ့ပတ်သက်ပြီးပါရီလို့ဆောင်နေကြပါတည်းတေဒန်ဒရတရားစီရင်ရေးကျင်းသုံးတဲ့ கிரினி ပီရဲ့တရားစီရင်ရေးကံတာတရားရုံအခြေအနေအခက်အခဲတွေဟာပါရီလေအသေးစိတ်ကိုတော့ကိုပြသားတင်ဆက်ထားပါရရှင်တရားစီရင်ခန်းကံတာနဲ့ပတ်သက်ပြီးပြမှုစာရပြေတံချမ်းမနိုင်မဲ့တရားရုံကို கிரினி ပီနဲ့အတိုင်ပင်ခံကောင်းစီ KSCC အနေနဲ့အကောင့်ထယ်ဖို့ဆောင်ရွက်ခဲ့တယ်လို့ဂျီလက်ဒေတာတွေမှာအုတ်ချုပ်ရေးတာဝန်ရှိသူတွေနဲ့ ဥပောင်းပြီးတဏ္ဒရာဥပဒေနဲ့ चित တုံးနေတာဖြစ်တယ်လို့ဆိုပါရယ်အခုဆိုရင်တရားယုံတွေပါရှိလာပြီလို့ခရီနီပီရဲ့အမှတ်နှစ်တရားယေုံကတရားသူကြီးတော်အန်ချလာကပြောရပါတယ်အဲ့တော့ဒီတရားယေုံကိုအမှတ်၁အမှတ်၂အဲ့လိုပုံဖန်နေတော့အရယ်ကအဲ့တော့အမှတ်၁အမှတ်၂နဲ့ပဲသွားသေးတယ်ဟိုမျိုးနဲ့ကိုကိုစပြူရတယ်လည်းမဟုတ်ဘူးနော်ဟိုရှင်တော်ဟားကဘယ်လိုပြင်းနေသို့ဖြစ်နေ တရားကြီးအမတ်ကြီးအစ်စ်တောင်မဲနော်အမတ်ကြီးကိုကျွန်တော်ဒီကိုရမှာထားတယ်ကိုရမှာထားတော့ဒီအာဒီ first shake na account ဘောနော်ဒီကျွန်တော်စံပြအောင်လာစေတော့အကောင်လုံးအကောင်လုံးကဒီအမတ်ကြီးကိုတရားကြီးကိုကိုတော့နာပြရောမှာလောက်လို့ရတယ်ကျွန်တော်တို့လည်းအကုန်လုံးလွမ်းချော်တယ် ပြရုံမမတဲသမီးဒီမို့ဆုမသာတယ်ဒီမို့ဆုမရှိတဲ့အပေါင်းလောကအတ္တိအမတ်တွေကိုတရားကြီးရုပ်ကိုတောင်းလို့ရတယ်အဲ့လိုမျိုးอ่ะအခုဖြည့်ဆီးထားတဲ့တရားစီရင်ရေးအဖွဲ့ကပြီးနယ်တစ်ခုလုံးအတွက်အတိုင်းအတာနဲ့ဖြည့်ဆီးထားတာဖြစ်ပြီးတရားရုံချုပ်နဲ့သာရှိတယ်လို့ဒေါ်အန်ဂျလာကဆက်ပြောပါရတယ်ဘယ်လိုရှိတွေ့မှာလား အဲ PI ရောသွားရှိနေပြီကတည်းကမနောနောသဘောပေါ်ရရေပုံနည်းဝနာရှိတယ်သူဆောက်ကတော့ရှိတယ်အဲ့ဒါတော်တော်ဟိုဒီအဲတော့တနည်းအရမှာသူတို့ထားလိုက်တဲ့အဖြစ်သွားတယ်နော်မတ်စ်မန်နီအဲ့လိုညနေသွားတယ်ဘာဘူးမစိုးနော်မတ်စ်နဲ့မန်နီကိလာဟလိုရတယ်ဟိုတော်ဟာကအဲ့လိုလှထောင်းသွားတော့ဗော အလုံးအလုံးနည်းပဲသွားပေးတယ်ဗတ်လိုးလေးဆိုဥမသုသုလိုကျောလာလေဟိုအနောက်တိုင်းသုစုမျိုးနဲ့ကဘယ်လိုမျိုးဘယ်လိုမျိုးနဲ့ရှိနေဆိုတာလည်းမသိသေးဘူးနော်နောက်မှပြောရတော့လည်းဟိုဒါကအကုန်လုံးလည်းလားသုစုခြေတဲ့တော်ရှောင်းနီမတ်လို့မသိမနည်းအဲ့လိုနေမသွားလိုက်တယ်လို့ပြောနော်ခရနီပြီတရားရည်အဖွက် ဝန်ထမ်းတွေက IEC ကခအပ်ပေးပေမဲ့တရားစီရင်အပိုင်းကိုဆက်ဖက်တာမျိုးတွေမရှိဘူးလို့ဆိုပါတယ်။ கிர ီနီပြည်တရားရေးအဖွဲ့တရားရုံးကတရားသူကြီးအဖွဲ့အနေနဲ့ கிர ီနီပြည်ရေတပ်ဖွဲ့ KSP ကအရေးယူထားတဲ့အပေါ့လားအမှုတွေကိုပြစ်မှုဆိုင်ရာဥပဒေတွေအရအမှုစီရင်ပေးပြီးနောက် KSP ကိုပြန်လည်ပေးရတယ်လို့ဒေါ်အန်ဂျလာကဆိုပါတယ်။စစ်တက္ကအာဏာသိမ်းပြီးနောက် கிர ီနီပြည်တရားရေးအဖွဲ့ကနေတရားရုံးဆက်တင်လဲပတ်ပြီးနောက် အမှုနမှုကိုစီရင်ချက်ချပြီးပြီလို့ဆက်ပြောပါရစေ။စီရင်ချက်ထလာတော့နှစ်ခုပြီးသွားပြီပေါ့နော်။အခုဟိုဟာစစ်ဆေးနေသေးကြတော့အာပခုရှိယောမော်နော။အခုနှစ်ခုရဲ့ခုမှုနှစ်ခုရဲ့နောက်ပြီးခုမှုအများကြီးပေါ့နော်။ခုမှုအများကြီးဒီမှာတော့ပြီးတော့အေဒီစာဖဲမှုတမှုခွင်းကြတော့နမှုပြလျမူနဲ့ဆိုလေးမှုလားရှိတယ်။လေးမှုလားရှိ။ဂရင်းပြီးတရားရေးအဖွဲ့ တရားယုံကဖွဲ့စည်းပြီးလုပ်ငန်းတွေစတင်နေပြီဖြစ်ပေမဲ့ယုံတုံးစာရွက်စတန်းစပွဲခုံနေရထိုင်ခင်းလူအင်အားအပြင်ဤပညာကအစလို့အချက်တွေရှိနေတယ်လို့ဆိုပါရယ်။တွန်လာရေးကာလအသွင်းတွန်လာရေးနေမြီထဲမှာဖွဲ့စည်းထားရတဲ့တရားရေးအဖွဲ့ဖြစ်တာကြောင့်လူအချက်အခက်အခဲအများကြီးရှိနေပြီမဲ့လူထုတရားလို့ဘဝလုံးချုံမှုရှိစီဖို့အတွက်ဥပဒေကြောင်ရတရားစီရင်ချမ်းမနိုင်ဖို့တရားရေးလုပ်ငန်းတွေပေါ်ပေါက်လာဖို့အလုပ်ပူပေါ့လှောင်ဆောင်ခဲရတာလို့ပြောပါရယ်။ KSCC လက်အောက်ကနေဖြှက်စည်းထားတဲ့ကုမ္ပဏီပြည့်ရဲ့ KSP ကိုဖြှက်စည်းပြီးတရားဥပဒေစိုးမိုးရေးအတွက်အကောင့်အထယ်ဖော်ဆောင်ရွက်နေတာဖြစ်ပါတယ် KSP အောက်ချုပ်ရင်းနေမြေစိုးမိုးတဲ့ဒေတာတွေထက်အမှုကိစ္စဖြစ်လာရေးကြီးရွာလူကြီးတိုင်းရင်းသားအဖွဲ့ကောင်ဆောင် KSCC ကောင်ဆောင် KSP ကောင်ဆောင်အောက်ချုပ်ရေးတာဝန်ရှိသူတွေပါဝင်တဲ့တရားစီရင်ရေးအဖွဲ့ကိုဖွဲ့စည်းပြီးစုံဖြတ်ချက်ချမှတ်တာတွေကိုလှုပ်ဆောင်နေတယ်လို့ဆိုကြပါ နေ့အစီအစဉ်ကိုဒီမှာပြရမှာဖြစ်ပါလျို့ရှင်။တိုင်းဒေသကြီးတို့ထက်ဖြစ်ပျက်နေတဲ့ဆက်ဆက်တဲ့ဒတင်းတွေဒတင်းမီဒီယာကွင့်ရွင့်ကြော့သားတွေကတင်ဆက်ပေးခဲ့တာဖြစ်ပါလေ။ဒတင်းမီဒီယာကွင့်ရဲ့ဒတင်းဌာနရဲ့ပိုကတ်ဆုလင့်ချက်တွေကိုအားစင်နေကြတဲ့မြို့ပည်တို့အားလုံးရွှေလန်းချမ်းမြေ့ကြပါစေရှင်။